မင်္ဂလာပါရှင်ဒီနေ့ဇွန်လ28ရက်နေ့အတွက် People Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ကိုနားဆင်ရမှာပါကျမကတော့ချမောင်းပါမတရားမျိုးကလေချောင်းရံကာကွယ်ရေးတပ်ကိုတင်ဖို့ထိုးစစ်ဆင်နေတဲ့သတင်းစပြောပါမယ်မန္တလေးတိုင်းမတရားမျိုးနဲ့အရှိချမ်းမှအခြေစိုက်ထားတဲ့စစ်ကောင်စီရဲ့အမှတ်1014လေချောင်းရံကာကွယ်ရေးတပ်ကိုအပိသက်ရရှိဖို့ထိုးစစ်ဆင်နေတယ်လို့ UNG ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်ဆယ်တော်ကြီးရေလောင်တမန်အနီးအင်ဂျင်မြန်ရွာနာမှာရှိတဲ့လေချောင်းရံကာကွယ်ရေးတပ်ကိုအပိသက်သိမ်းယူဖို့ထိုးစစ်ဆင်နေစေလို့ဇူလိုင်28ရက်က NUG ကာကွယ်ရေးဝန်ကြီးဌာနကဖော်ပြတာပါလေကြောင်းရန်ကာကွယ်ရေးလက်နက်တွေရရှိနိုင်တယ်လို့သတ်မှတ်ထားတဲ့အဲ့ဒီတပ်ကိုသိမ်းယူနိုင်ဖို့ဆက်လက်တိုက်ခိုက်နေတယ်လို့မန္တလေး PDF ကလည်းအသိပေးထားပါတယ်ဒီတစ်ချိန်မှာအပိသက်သိမ်းယူနိုင်ဖို့တိုက်ခိုက်နေတဲ့အင်ဂျင်မြိုင်လေကြောင်းကာကွယ်ရေးတပ်ကိုပြီးခဲ့တဲ့နှစ်လပိုင်းအတွင်းမန္တလေး PDF ကရှော့တိုက်ဒုံးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့မှုပါတယ်အဲ့ဒီလေကြောင်းရန်ကာကွယ်ရေးတပ်အပြင်ဗတ္တရာမျိုးရှေ့ချမ်းကစစ်ကောင်စီတပ်စခန်းတွေကိုပါတိုက်ခိုက်နေတယ်လို့သိရတာပါရှမ်းမြောက်ဒေသမှာစတင်ခဲ့တဲ့10/20စစ်စင်ရေးရဲ့အပိုင်းနှစ်အနေနဲ့ရှမ်းမြောက်ကနောင်ချိုကြောင်မဲအပြင်မန္တလေးကမတရားမိုးကုတ်မြို့နယ်တွေမှာမဟာမိတ်တိုင်းရင်းသားတော်လှန်ရေးတပ်တွေနဲ့အတူထိုးစစ်ဆင်နေတယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကကြေညာထားပါတယ်။ဇွန်လ25ရက်ကစတင်တဲ့အဲ့ဒီထိုးစစ်မှာမြန်မာနိုင်ငံအလဲပိုင်းမတရားမြို့နယ်ရှေ့ချမ်းကပန်းတလဲတောင်စခန်း၊ကြောက်ကျန်းတောင်စခန်းနဲ့ရေဆူတောင်စခန်းတွေကိုသိမ်းယူထားပြီးပြီလို့သိရပါတယ်။မတရားနယ်ဟာစကိုင်းတိုင်းနဲ့ထိစပ်နေသလို DNLA စီရေလှုပ်ရှားရာရှမ်းမြောက်ကနောင်ချိုမြို့နယ်နဲ့ထိစပ်နေတဲ့ဒေသလည်းဖြစ်ပါရဲ့ရှင်။တမဟာချောင်းနယ်မြေတွေကစစ်ကောင်စီဝန်ထမ်းတွေနှုတ်ထွက်ဖို့ KNU သတိပေးတဲ့သတင်းကိုလည်းဆက်ပြောပါမယ်။ကရင်အမျိုးသားအစည်းအရုံး KNU ကတမဟာချောင်းနယ်မြေမှာရှိတဲ့စစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတွေနှုတ်ထွက်တာပြောင်းရွှေ့တာပြုလုပ်ဖို့ဒီနေ့ရက်စွဲနဲ့သတိပေးချက်ထုတ်ပြန်လာပါရယ်။ဒုပလာယာခရိုင်တမဟာချောင်းနယ်မြေထဲမှာအုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်ရာမှာရှုပ်ထွေးမှုတွေဖြစ်ပေါ်နေလို့အခုလိုထုတ်ပြန်တာလို့လည်း KNU ပြောပါရယ်။ဓမ္မဟာ6နယ်မြေတွေကစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတွေအားလုံးနှုတ်ထွက်ကြဖို့ဓမ္မမဟုတ်ပြောင်းရွှေ့သွားကြဖို့ KNU အသိပေးပါတယ်စစ်ကောင်စီလက်အောက်ကထွက်ပြီးပူပေါင်းနိုင်တယ်လို့လည်း KNU ကကန့်လန့်ထားပါသေးတယ်ဒုပလာယာခရိုင်တွေမှာလက်ကျန်ဌာနဆိုင်ရာဝန်ထမ်းတွေရှိနေသေးတယ်လို့ခရိုင်အမြဲတမ်းကော်မတီဝင်တဦးကပြောပါတယ်တချို့သောစကားဆရဲ့လက်ကျန်ဝန်ထမ်းတွေပေါ့အဲ့ဒါလေးတွေရှိတဲ့ပုံမှာကျွန်တော်တို့နဲ့ပူပေါင်းဖို့ပေါ့နော်လို့ဒုပလာယာခရိုင်အမြဲတမ်းကော်မတီဝင်ကဆိုပါတယ်စစ်ကောင်စီကိုအားပေးထောက်ခံတာ၊ကူညီတဲ့လှုပ်ဆောင်မှုတွေကိုမလုပ်ကြဘို့လဲ KNU ကတားမြစ်ထားတာတွေ့ရပါတယ်။ဒီတားမြစ်ချက်တွေကိုမလိုက်နာရင်အရေးယူမယ်လို့လည်းသတိပေးထားပါသေးတယ်။ဒုပလာယာခရိုင်ဟာ KNU ရဲ့နယ်မြေသတ်မှတ်ပုံအရကြာရင်စိတ်ကြီးနဲ့ဖရဲသုံးစုဒေသဖြစ်ပါတယ်။ဒုပလာယာခရိုင်တဲမှာပါတဲ့ကြိုက်တုံမျိုး၊စုကလိနဲ့ဖရဲသုံးစုမျိုးတွေမှာတော့စစ်ကောင်စီရဲ့အုပ်ချုပ်ရေးမရှိတော့ဘူးလို့သိရပါတယ်ရှင်။နောက်ထပ်ဆက်ပြောမှာကတော့ရခိုင်မြောက်ပိုင်း၃မြို့နယ်မှာနယ်စည်းမခြားဆရာဝန်အဖွဲ့ရဲ့ဝန်ဆောင်မှုရပ်ဆိုင်တဲ့တဲ့တင်ပါရခိုင်ပြည်နယ်မြောက်ပိုင်းမှာပြည်ပခါရီပုံမှုပြင်းထန်လာတာကြောင့်ရသေးတောင်ဘူတီတောင်နဲ့မောင်တော်မြို့နယ်တွေမှာကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုရပ်ဆိုင်းလိုက်ရတယ်လို့နေစီမချားဆရာဝန်များအဖွဲ့ MSF ကကြေညာပါတယ်ပြည်ပခါရီပုံမှုပြင်းထန်လာတာနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာဝန်ဆောင်မှုလုပ်ငန်းတွေလှုပ်ဆောင်ဖို့ကန့်သတ်ချက်တွေရှိနေတာတွေကြောင့်ရပ်ဆိုင်းလိုက်တာလို့ MSF ပြောပါတယ် MSF ဟာရခိုင်ပြည်နယ်မြောက်ပိုင်းမှာရွေးရှားစည်းကမ်း14ခုဖွင့်ပြီးကျန်းမာရေးစောင့်ရှောက်မှုအခွင့်အလမ်းလက်လမ်းမမီတဲ့လူနည်းစုတွေပါဝင်ဒေသခံတွေကိုကျန်းမာရေးဝန်ဆောင်မှုပေးနေတာပါဒါပေမဲ့2023ခုနှစ်နိုဝင်ဘာကစပြီး MSF အဖွဲ့တွေဟာရခိုင်ပြည်နယ်အလဲပိုင်းနဲ့မြောက်ပိုင်းနေရာအများစုမှာပုံမှန်ကျန်းမာရေးဝန်ဆောင်မှုပေးတာကိုယာနုံးပြေမလဲပတ်နိုင်ခဲ့ဘူးလို့သိရပါတယ်လမ်းပိတ်ဆိုတာတွေကြောင့်စေယုံတွေစီမသွားရောက်နိုင်တာစေဝါနဲ့အခြေခံလိုအပ်ချက်ပစ္စည်းတွေကိုရွှေ့ပြောင်းလို့မရတာတွေကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာဝန်ဆောင်မှုတွေဆောင်ရွက်ဖို့ကန့်သတ်ချက်တွေကြုံတွေ့ခဲ့ရတယ်လို့ MSF ပြောပါတယ်ကျမ်းမာရေးစောင့်ရှောက်မှုစနစ်အလုံးစုံပျက်စီးနေတာကိုလည်းမျက်မြင်တွေ့ကြုံခဲ့ရတယ်လို့ဖော်ပြထားပါရယ်။ကျမ်းမာရေးစောင့်ရှောက်မှုမရလို့ကိုဝန်ဆောင်မိခင်နဲ့တရေသားတွေသေဆုံးတဲ့အထိအခြေအနေတွေရှိခဲ့တယ်လို့လည်း MSF ကမှတ်တမ်းတင်ထားပါရယ်။ပြီးခဲ့တဲ့ April လကဆိုရင်ဘူတီတော်မျိုးက MSF ရုံးနဲ့ဆေးသူလောင်ရနေရာတွေမိလောင်ပျက်စီးခဲ့တယ်လို့လည်းသိရပါသေးတယ်။လက်တလောအခြေအနေအရအဲ့ဒီဒေသတွေမှာကျမ်းမာရေးဝန်ဆောင်မှုတွေကိုဆောင်ရွက်ပေးလို့မဖြစ်နိုင်ပေမဲ့အခြေအနေတွေတိုးတက်မှုရှိလာတာနဲ့တပြိုင်နက်ပြန်လည်စတင်ပေးမယ်လို့အသိပေးထားပါရရှင်။နောက်ဆုံးသတင်းအနေနဲ့နားဆင်ရမှာကတော့စစ်ကောင်စီကိုထိုင်းဗန်တွေပန့်ပိုးနေတဲ့ဆိုတဲ့ကိစ္စထိုင်းအစိုးရစုံစမ်းမယ်ဆိုတဲ့သတင်းပါ။အာဏာသိမ်းစစ်တပ်ရဲ့လက်နက်ဝယ်ယူမှုအပအဝင်အထောက်ပံ့ကောင်းတွေရရှိအောင်ထိုင်းဗန်တွေကပန့်ပိုးနေကြတဲ့ဆိုတဲ့ဆက်ဆွဲချက်အတွက်အလေးအနက်စုံစမ်းသွားမယ်လို့ထိုင်းနိုင်ငံသားရေးဝန်ကြီးကပြောပါရယ်။ကုလသမဂ္ဂရဲ့မြန်မာလူအခွင့်အရေးဆိုင်ရာအထူးကိုယ်စားလှယ် Tom Andrews ရဲ့အခုသတင်းပတ်ထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့ဗန်နာရေးနေ့အတွင်းထိုင်းစီကနေစစ်ကောင်စီရဲ့လက်နက်ဝယ်ယူမှုတွေဟာတစ်နှစ်အတွင်းနှစ်ဆတိုးပြီးဒေါ်လာတန်း120ကျော်လောက်ထိမြင့်တက်လာကြောင်း
အဲ့ဒီဝယ်ယူမှုတွေမှာငွေကြေးလွှဲပြောင်းမှုချောမွေအစဉ်ပြေစေဖို့ထိုင်းဘဏ်တချို့ကအဓိကကူညီပေးခဲ့တယ်လို့ဆက်စွဲဖော်ပြထားခဲ့ပါတယ်။စစ်တပ်ဟာအဲ့ဒီဝယ်ယူမှုတွေကနေရရှိတဲ့စစ်လက်နက်စစ်သုံးဆောင်တွေနဲ့တခြားပစ္စည်းတွေကိုတော်လှန်ရေးအင်အားစုတွေနဲ့ရင်ဆိုင်စစ်ခင်းတဲ့နေရာမှာတွေမကပဲလူမှုအပေါ်ပေါ်ကြအကြမ်းဖက်မှုတွေမှာပါအသုံးပြုနေတယ်လို့အစိုးရကစာကဆိုပါတယ်။ထိုင်းနိုင်ငံသားရေးဝန်ကြီးကအန်ဒရူးစ်ရဲ့အစိုးရကစာနဲ့ပတ်သက်ပြီးသက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်သွားမယ်လို့ပြောကြားခဲ့ပါတယ်။စစ်ကောင်စီဟာအမေရိကန်ဥရောပသမဂ္ဂနဲ့နိုင်ငံတချို့စီကနေတင်းကျပ်တဲ့အရေးယူပိတ်ဆို့မှုတွေနဲ့ရင်ဆိုင်ကြုံတွေ့နေပေမဲ့အနည်းချင်းသောနိုင်ငံတွေကြောင့်လက်နက်တွေဆက်လက်ဝယ်ယူရင်းအသက်ရှူပေါက်ရနေသေးတယ်လို့အန်ဒရူးစ်ကအစိုးရခံထားပါတယ်။အရင်တုန်းကစစ်ကောင်စီဟာ MI-17 နဲ့ MI-35 တို့လိုစစ်ရဟတ်ယာဉ်အပိုပစ္စည်းတွေပါဝင်အရေးပါတဲ့စစ်သုံးပစ္စည်းတချို့ကိုစင်ကာပူစီကနေဝယ်ယူခဲ့ပေမဲ့ပြီးခဲ့တဲ့ဘန်ဒာယီနှစ်ကစပြီးအဲ့ဒီကဏ္ဍမှာထိုင်းကုမ္ပဏီတွေပေါ်တည်တည်တသာပုံမှုပြောင်းလဲနှိခိုလာနေတယ်လို့ဆိုပါတယ်။တစ်ဖက်မှာတော့စင်ကာပူအစိုးရရဲ့ PPCC အရေးယူမှုတွေကြောင့်စင်ကာပူကုမ္ပဏီတွေကစစ်ကောင်စီကိုလက်နက်နဲ့ဆက်ဆက်ပစ္စည်းတွေရောင်းချမှုဟာတစ်နှစ်အတွင်း60ရာခိုင်နှုန်းလောက်ကျဆင်းသွားကြောင်းသိရပါတယ်ရှင်။People Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ဖြစ်ပါတယ်ရှင်။